လေဒီကောမောင်ကွယ်လွန်ခြင်း၁၇နှစ်ပြည့်စွန့်ကြွေးလူကိုရန်ကုန်မြို့တောင်မွေမြို့နယ်မဟာတန်နိဒုက္ခဗုဒ္ဓသာသနာပြုကျောင်းတော်ကြီးမှာရှိတဲ့အေယာခမ်းမမှာဒီဇင်ဘာလ28ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီစွန့်ကြွေးလူကိုနိုင်ငံရေးလှုပ်ဖော်ကိုင်ဘက်ဟောင်းတွေဝိုင်းရေးနိုင်ငံရေးသမားကြီးတွေလာရောက်ခဲ့ကြပါတယ်။လေဒီဦးအောင်မောင်ဟာတခင်ဘိုးတမရဟောင်းမန်းဝင်းမောင်ဘုံမှုချစ်ကောင်းဦးကျော်ရင်ဘိုလာဖေရိုနဲ့အတူအိန္ဒိယမှာစစ်ပညာတွားရောက်သင်ကြားခဲ့ပြီးမြန်မာပြည်ထဲလေဒီနဲ့စင်ကဖက်စစ်ဒေါ်လန်ရေးကိုရွတ်ရွတ်ချွန်ချွန်ဒေါ်လန်တိုက်ခိုက်ခဲ့သူဖြစ်ပါတယ်1948ခုနှစ်ဖဆပလအစိုးရလက်ထက်မှာကိုကိုကျွန်းအချင်းစခန်းကိုနှစ်ခါပြန်ရောက်ရှိခဲ့ပြီးလေကျွန်းအချင်းစခန်းကိုလည်းပို့ဆောင်ခံခဲ့ရတဲ့အတွက်သုံးကျွန်းပြန်လို့နာမည်တွင်ခဲ့ပြီးကိုကိုကျွန်းအဆောင်ငတ်ခံတိုက်ပွဲကိုဥဆောင်ဆွနဲခဲ့သူတဦးလည်းဖြစ်ပါတယ်။လေဒီဦးအောင်မောင်ဟာမိုးချာနယ်မှာနှစ်ပေါင်း50ကြာသူ့ရဲ့ကိုရီးယားနိုင်ငံရေးဖြတ်သန်းမှုအခန်းဆက်ဆောင်မရှိကြီးကိုရေးသားခဲ့ပြီးနွယ်နီချယ်ရီနဲ့အခြားမဂဇင်းတွေမှာလည်းသမိုင်းဆိုင်ရာဆောင်မတွေရေးသားခဲ့ပါတယ်။မင်းကအဖေကြီးတော့ပြောတယ်ဗျာ။ဒါလည်းဆရာကဒါနဲ့ဘာမှမင်းလည်းမဟုတ်ဘူး။ဘာမှမင်းလည်းမဟုတ်ဘူး။လေဒီဦးအောင်မောင်ကို1919ခုနှစ်မှာဖြာပုံမြို့မှာမွေးဖွားခဲ့ပြီး2000ပြည့်နှစ်ဒီဇင်ဘာလ28ရက်နေ့အသက်82နှစ်အရွယ်မှာအဆောက်ကင်ဆာရောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်ရှင်။